ဘဝတွေကလိလကြရင်မြင့်တဲ့ဘဝဆိုတဲ့အပိုင်းကလူနည်းစုနိုင်တဲ့အပိုင်းကလူများစုဒါကြောင့်ဒုက္ခခံစားရတဲ့သူကအများစုဒုက္ခသားတွေပေါ့အစမပြေတော့ဘူးဆိုလို့ရှိရင်ဘဝတအားကျန်းလာတယ်မိသားစုတွေနဲ့အတူတကွမနေနိုင်ကြဘူးမိသားစုတွေကိုယ်အိမ်စီဝါရေးအတွက်တကွဲတပြားစီနေကြရတယ်အဲ့ဒီလိုတကွဲတပြားစီနေတာမျိုးဘယ်သူမှမလိုလားဘူးမိသားစုတကွဲတပြားစီနေရတာစိတ်ခွန်အားကြဆင်းတယ်အားငယ်ကြတယ်အဲ့ဒီအားငယ်တဲ့ဘဝနဲ့ကိုယ်မိသားစုကိုထားခဲ့ပြီးမိသားစုကိုပံ့ပိုးဖို့အလုပ်တွေလုပ်ကြရတယ်အဲ့တော့ကိုယ်ပြည်ရင်းမှာပဲဖြစ်ဖြစ်ပြည်ပမှာပဲဖြစ်ဖြစ်ဒီလိုထွက်ပြီးတော့လှုပ်တွေလှုပ်ကြရတဲ့အခါမှာစိတ်တန်ရတယ်အများကြီးရှိကြတယ်ကိုဘဝရည်မှန်းချက်အတွက်အဓိကအပြင်တော့လက်တလုံးအစင်မပြေမှုကိုဖြေရှင်းဖို့အတွက်အခက်ခဲတွေအများကြီးကိုကြော်ဖြဲရတယ်အဲ့ဒီအခက်ခဲတွေကစိတ်ပိုင်းဆိုင်ရာရိုက်နှက်ချိုးဖဲ့ခံရတဲ့လောကဓာတ်တွေလည်းကြုံကြရတယ်အင်မတန်မှညှော်လင့်မထားဘူးသောအတွေ့အကြုံမျိုးတွေကိုကြုံရတဲ့သူတွေလည်းရှိတယ်။ပြင်ပလောကဆိုတာကကိုယ့်အပေါ်မှာကိုယ်သားသမီးလိုသဘောထားတဲ့သူတွေနဲ့တွေ့တာမဟုတ်ဘူး။ဒါကြောင့်မလို့ထင်ထားတဲ့ပုံပြီးကျမ်းတယ်။ဒီတော့အဲ့ဒီလိုဘဝကျမ်းနေတဲ့ကြားထဲမှာမှမညှော်လင့်သောအတွေ့အကြုံတွေမညှော်လင့်သောအခြေအနေတွေရဲ့ရိုက်ခတ်မှုကိုလည်းခံရတတ်တယ်။လူမှုရေးအားဖြင့်ကိုယ်ရဲ့မိတ်ဆွေဆုံးရှုံးရတာမျိုးရှင်꽌꽌ချင်းဒီ꽌꽌ချင်းဆုံးရှုံးရတာမျိုးအပြောင်းအလဲတွေကိုရင်ဆိုင်လိုက်ရတာမျိုးမမျောလင့်ထားပဲနဲ့ကိုဘဝကိုအကြီးအကျယ်ထိခိုက်စေသောအရာတွေနဲ့ကြုံရတာမျိုးအဲ့ဒီလိုလောကဓာတ်ဆိုတာကတော့မျောမှန်းလို့မရလောက်အောင်ဘာတွေဖြစ်လာမယ်လို့မသိလောက်အောင်ကိုနည်းနည်းပြီးတော့ရှုပ်ထွေးတယ်ကြံတန်းတယ်တို့တော့အဲ့ဒီလောကဓာတ်တွေကိုကိုယ်ကပြန်ပြီးတော့အန်တုကိုစူးစမ်းနေတဲ့အခါမှာစိတ်တပိုင်းနဲ့ပြန်ပြီးတော့အန်တုတာဆိုတော့အားငယ်နေတဲ့သူတွေအတွက်ကခက်ခဲတယ်တို့တော့လေဘဝတစ်ခုရှိလာရင်ဒီဘဝခရီးကရှောက်ရမှာပဲဆိုတဲ့စိတ်ကိုခေါင်းထဲမှာထည့်ထားလိုက်ကြုံနေမှတော့မထူးတော့တဲ့အနေအထားမျိုးတွေရှေ့ဆက်မသွားလို့ရှိရင်နောက်မှဒုက္ခရောက်ဖို့ပဲရှိတယ်ဆိုတော့ဘာပဲဖြစ်ဖြစ်ရှိပြီးတော့ဆက်လှမ်းနေကြရတာပဲအဲ့တော့ဒီလောကဓာတ်ကိုဘာနဲ့တိုက်မလဲကိုဘဝရည်မှန်းချက်ကိုဘာနဲ့တိုက်မလဲဘယ်လိုယူမလဲဆိုတော့ဇွဲတွေလုံလာတွေနဲ့တိုက်ယူရတာပဲစိတ်တက်ကိုကြမ်းခိုင်အောင်မွေးမြူပြီးတော့ပြန်တိုက်ခတ်ယူရတာပဲလောကဓာတ်ကြမ်းလာကတော့ကြမ်းလိမ့်မယ်ကြမ်းလာပြီးကိုတယောက်တည်းကြုံတာမဟုတ်ဘူးအဲ့လိုဘဝအတွက်ယုံရတယ်လူမှန်သမျှကြုံရတယ်ပြောစရာတွေကြီးပဲကြုံမှာမဟုတ်ဘူးဝမ်းနည်းစရာတွေအများကြီးကြုံလိမ့်မယ်ဒါကိုကအစတည်းကစိတ်ခွန်အားစိတ်ထဲမှာချိုးထင်တွေးစိတ်ခွန်အားကိုမွေးအဆိုးတွေကြုံတတ်တယ်အဲ့ဒီအဆိုးတွေကိုလည်းကြော်ဖြတ်ပလိုက်မှာပဲဒါကိုဘဝအတွက်ပဲဘလောက်ပဲဆိုးဆိုးကိုအလျှော့မပေးလို့ရှင်ရင်တော့အဲ့ဒီအဆိုးတွေကိုတနေ့ကြော်ဖြတ်သွားနိုင်မှာပဲအစမပြေခြင်းတွေဒုက္ခရောက်ခြင်းတွေဆိုတာလူတိုင်းအခိုက်အတန့်တော့ကြုံတတ်ကြတယ်ဇွဲလျှော့လိုက်တဲ့သူတွေသာလျှင်အရှုံးပေးရတာဇွဲမလျှော့တဲ့သူတွေအတွက်ကတော့အခွင့်အရေးတစ်ခုမဟုတ်ရင်တစ်ခုပေါ်လာတတ်တာပဲအဲ့တော့အဓိကကတော့ရောက်တဲ့နေရာမှာအလုံးလုံးနေဖို့ပဲရောက်တဲ့နေရာမှာကိုယ်ရှိသမျှခွန်အားရှိသမျှအရေးချင်းနဲ့ဒီလောကဓာတ်ကိုပြန်ပြီးတော့တိုက်နေရဖို့ပဲဘုရားရှင်ကတော့ဒါတွေဟာဒုက္ခတရားတွေဘဝရှိလာပြီးဆိုလို့ရှိရင်ဒုက္ခတွေကြုံရမှာပဲဖြစ်ခြင်းတွေပြက်ခြင်းတွေရှင်꽌꽌ချင်းတွေဒေ꽌꽌ချင်းတွေအလုံးမပြေချင်းတွေစားတဲ့ဒုက္ခတရားတွေကြီးပဲတစ်ခုပြီးတစ်ခုကြုံရမှာအဲ့လိုကြုံရမှာဖြစ်တဲ့အတွက်ကြောင့်ဒါကိုဒါတွေသဘာဝတရားပဲလို့နှလုံးသွင်းလိုက်ပါပြီးရင်စိတ်ကတော့အမြဲတမ်းပဝန်းကျင်ကိုကြည်ပြီးတော့ကြိုးစားနေတဲ့သူတွေစီကနေခွန်အားတွေယူပါပြီးရင်ကိုယ့်ကိုယ်ကိုယ်လည်းပဲဘယ်တော့မှစိတ်တက်ကြစေတဲ့အတွေ့အမျိုးကိုဝင်မလာအောင်သတိထားပါဘဝကိုတုံတိုက်တိုက်ကြားကြိုက်ကြိုက်ဘလို့အနေထားနဲ့ပဲမဆိုဆက်လျှောက်ရမှာပဲဘဝရှိရင်ဆင်းရဲရှိမှာပဲဆင်းရဲတွေအထူးဆန်းမဟုတ်ဘူးအ
အဲ့ဒီဆင်းရဲကိုလူသားတိုင်းသိအန်တုနိုင်အောင်လို့ကိုစွမ်းညာစွမ်းရှိသမျှတိုက်နေကြတာပဲလို့စဉ်းစားလိုက်အဲ့တော့ကိုဆက်တိုက်ဖို့ခွန်အားရှိသွားတယ်စိတ်တထိုင်ကြနေခြင်းအားဖြင့်ဒေါကရန်ဆိုတာငကိုကလေးကိုကကိုကိုနှိပ်စက်ဖို့စောင့်နေတာဆိုတော့ကိုကအစင်သင့်အတိုက်ခံရတယ်လို့ဖြစ်သွားတယ်အဲ့တော့ကြိုးစားနေတော့အားဖြင့်ဒီဆင်းရဲကိုကျော်ဖြတ်နိုင်သလားဆိုတော့လေတရားတော်အရာပြောမယ်ဆိုအရာရာကဆင်းရဲတွေကြီးပဲဆိုတော့မကြိုးစားဘဲနဲ့နေတော့ပို့ပြီးတော့ကိုဘဝကနေမုန်းပြီးစိတ်ထိခိုက်စရာတွေပဲပိုများလာမှာဖြစ်တဲ့အတွက်ကြောင့်ကိုကဖာထေးနိုင်တယ်လို့ဖာထေးရတာကြားကန်နိုင်တယ်လို့ကြားကန်ရတာလောကကြီးကိုအရှုံးပေးဖို့မဟုတ်ဘူးလောကကြီးဆင်းရဲတရားဆိုတာနားလဲတယ်သို့တော့အဲ့ဆင်းရဲတရားဆိုတာနားလဲပြီးတော့အရှုံးပေးဖို့မဟုတ်ဘူးအဲ့ဒီတဲကနေကိုဘဝအတွက်ဒီရဲ့ချက်ပန်းတိုင်းကိုရောက်ဖို့တော်လကောင်းကိုရဲ့လူမှုရေးစီဝါရေးပညာရေးတွေပြည့်စုံဖို့တော်လကောင်းလောကီအကျိုးလောကုတ္တရာအကျိုးပြည့်စုံဖို့တော်လကောင်းလူတိုင်းသည်ဘဝကိုတိုက်ပွဲဝင်နေသည်ဒါကြောင့်ကိုဘဝတိုက်ပွဲဖြစ်တဲ့အတွက်ကြောင့်လောကဓာတ်တွေဘလောက်ကျမ်းပါစေမငြီးပါနဲ့ဆက်ပြီးတော့လျှောက်ပါအောင်မြင်ပါတယ်အချိန်နဲ့အပြောင်းလဲတွေအရန်များလွန်းတဲ့အတွက်ကြောင့်ဘာလို့ရမှမသိဘလို့ဆက်သွားရမှမသိဖြစ်နေတဲ့အခါမျိုးတွေကြုံလာတဲ့အခါတော်ပါပြီဆက်မလျှောက်ချင်တော့ဘူးလျှောက်ဖို့အင်အားလည်းမရှိတော့ပါဘူးလက်လျှော့လိုက်ပါတော့မယ်လို့ဒီလိုဖြစ်တတ်တဲ့ပုံကိုယ်တွေများစွာရှိတယ်ကိုကလက်လျှော့လိုက်ပြီဆိုပါစို့ကိုလက်လျှော့လိုက်ပြီဆိုတဲ့အခါကျတော့ကိုကဘသူကကိုရင်းစားပေးမှလဲကိုကဘသူကကိုနားလဲပေးမှလဲကိုလက်လျှော့လိုက်ရင်ကိုယ်ပဲဆုံးရှုံးသွားတာပဲရှိတယ်ဘသူမှလည်းတမိုင်းမတန်တင်မပေးဘူးဘသူကမှလည်းကိုယ့်ကိုငဲ့ညာပြီးတော့တနာနေခြင်းလည်းမရှိဘူးကိုဘဝအတွက်ကိုယ်သွားနေကြတာကြီးပဲဒီအရာကိုကိုမယူရင်သူယူသွားမှာပဲဒီပန်းတိုင်ကိုကိုမရောက်ရင်သူရောက်သွားမှာပဲဒါပဲဘဝမှာကိုဘဝအတွက်စူးစမ်းနေကြတဲ့သူတိုင်းဟာသေးသေးချာချာလေ့လာခြင်းသူတို့တယောက်ချင်းစီရဲ့ပန်းတိုင်စီကိုသာကိုယ်တိုင်သွားနေကြတာဖြစ်တယ်အဲ့ဒီမှာမကိုကလက်လျှော့တဲ့သူဆိုဒါအနောက်မှာနေခဲ့တော့ပဲလက်လျှော့လိုက်လို့ကိုနဲ့အတူရှင်တွဲသွားနေတဲ့သူတွေကကိုကိုပြန်လှည့်ကြည့်မှလည်းမဟုတ်ရုပ်စွာအောင်ပြောချင်တာကသူတို့တွေရှေ့ရောက်သွားတဲ့အခါကိုကိုအပေါင်းအသင်းလည်းလုံကြတော့မှာမဟုတ်ဘူးဒါလက်လျှော့လိုက်တဲ့သူတွေကြုံရမယ့်အရာဒီနေ့နေပဲတူနေလို့မလို့ခေါ်ကြရဲ့ပြောကြရဲ့ပြုံးကြရဲ့ရည်ကြရဲ့ဖြစ်နေပေမဲ့လို့ကိုကအဲ့ဒီအနေထားတစ်ခုကစူးစမ်းရမယ့်အရာတစ်ခုကိုမစူးစမ်းဘဲနဲ့လက်လျှော့လိုက်တယ်လက်လျှော့ပါများလာလို့တဖြည်းဖြည်းနဲ့နောက်မှကြံခဲ့တဲ့အခါသူတို့ကသူတို့အရှိဆက်တက်သွားတဲ့နေရာမှာတွေ့တဲ့သူတွေနဲ့ပဲရည်ရည်မောမောပြုံပြုံရှင်ရှင်ဆက်သွားကြတာကိုယ့်ကိုယ်တော့ပြန်လှည့်မကြည့်ကြတော့ဘူးဆိုတာအမှန်တရားတစ်ခုဒါကြောင့်လက်မလျှော့လိုက်နဲ့လက်လျှော့တယ်ဆိုတာဘုန်းကြီးတို့လည်းဘဝမှာခဏခဏဒီလောက်နဲ့တော်ပါပြီလို့ခဏခဏတွေးပြီးတော့ရက်ခဲပူတာတွေရှိတယ်အဲ့ဒီရက်လိုက်လို့ကြုံရတဲ့လောကဓာတ်ကပိုဆိုးတာရက်လိုက်လို့ပတ်ဝန်းကျင်ကထူးတဲ့ထောင်းတဲ့လောကဓာတ်ကပိုပြီးတော့စိတ်ညစ်စရာကောင်းတာအဲ့တော့ဆက်သာလျှောက်ဆက်လျှောက်တော့အဆင်ပြေခဲ့သလားဆိုတော့မပြေဘူးဒါပေမဲ့လျှောက်တာပဲမပြေတာတွေအများကြီးကိုခါစီခံမြင်းနဲ့လျှောက်တာပဲလျှောက်ရင်းနဲ့ခရီးပေါက်တာပဲအမှန်တရားတစ်ခုကိုပြောရမယ်ဆိုရင်တော့လမ်းလျှောက်နေရင်ရောက်တာပဲမလျှောက်ဘဲနဲ့ရက်လိုက်ရင်တော့မရောက်ဘူးအဲ့တော့ရောက်တော့ဘလိုပုံစံမျိုးနဲ့ရောက်လဲဆိုတော့ဒဏ်ရာတွေနဲ့ရောက်လာတယ်ဒါအမှန်တရားပြောတာပန်းမှုရာရွှေကော်စောပေါ်လျှောက်လာတာမဟုတ်တဲ့အတွက်ကြောင့်ကိုလိုချင်တဲ့ပန်းတိုင်းကိုဒဏ်ရာဘလဘွားနဲ့ရောက်လာတာဒါပေမဲ့အဓိကချက်ကပါလေရောက်လာတယ်ဒါပဲဘဝကစူးစမ်းရင်ရောက်တယ်ဘလိုပုံစံနဲ့ရောက်ရောက်ရောက်လာဖို့ပဲလိုတယ်အဲ့ဒီရောက်လာတော့မှသာလောကဓာတ်ကိုရင်ဆိုင်ရတာနည်းနည်းခွန်အားနဲ့ပြန်ပြီးတော့တုံ့ပြန်နိုင်တာလက်လျှော့ခဲ့မယ်ဆိုလို့ရှိရင်တော့သူတပါးတို့ရဲ့စကားတွေကြားထဲမှာအဲ့ဒီစကလုံးဒဏ်တွေနဲ့ပဲထုထောင်ခံရပြီးတော့စိတ်ကြယောဂပါဖြစ်သွားမှာဒါကြောင့်လက်လျှော့မယ်လို့ကြံလို့ရှိရင်အခုချက်ချင်းပြင်လိုက်ပါလက်မလျှော့ပါနဲ့လက်လျှော့လိုက်လို့ရင်ဆိုင်ရမယ်လောကဓာတ်ကပိုကြောက်ဖို့ကောင်းတယ်ဇွဲမလျှော့တဲ့သူတယောက်အတွက်အ ਨੇ ဆုံးတော့သူ့ဇွဲလုံးလိုက်ရဲ့အကျိုးခံစားခွင့်ကိုရတာကြီးပဲဘဝကြီးချမ်းသာသွားမယ်လို့အာမခံတာမဟုတ်ပေမဲ့အဆင်ပြေလာလိမ့်မယ်ဒါကြောင့်ဘယ်တော့မှလက်လျှော့မယ်လို့မစင်စားပါနဲ့လက်လျှော့မယ်လို့စင်စားမိတိုင်းကိုပေါင်တွင်ကြောကိုစွဲတာလိမ့်ပလိုက်ပါ
ကိုကိုကိုနှထင်ကြောပြန်ဆွဲပြီးတော့သာတတိပေးလိုက်ပါမင်းလက်လျှော့လိုက်ရင်မင်းကိုသူများတွေနင်းသွားမှာပဲဆိုတော့ခံယူချက်ကိုထားပါအဲ့ဒီတတိကိုပေးပါပေးပြီးတော့လက်မလျှော့နဲ့စက်သားစူးစားစက်စူးစားလို့ဒုက္ခရောက်ရင်ဘယ်နဲ့လုံးမလဲကြုံလိုက်ပေါ့ဒုက္ခမရှိတဲ့သူဘယ်သူမှမရှိဘူးစက်စူးစားလို့ဒုက္ခရောက်သွားတယ်ဆိုတော့သူဒုက္ခကြုံရတယ်ဆိုတော့သူကလူတိုင်းပဲဥစ္စာအောင်မြင်မှုဆိုတာဒုက္ခမခံဘဲနဲ့ရောက်တာဘာမှမရှိဘူးဒါကြောင့်ဘုန်းကြီးပြောပြီးပြီလူကျင်တဲ့နေရာဘလို့ရောက်လာလဲ။ဒဏ်ရာဘလဘွားနဲ့ရောက်လာတယ်။ဒါဖြင့်ရလက်ကပါလဲ။ရောက်လာတယ်ပေါ့။လူကျင်တဲ့ပန်းတိုင်းရောက်လာတယ်။ဒါပဲဘဝဆိုတာအဲ့ဒါပဲ။ဘလို့ပုံစံနဲ့ရောက်အောင်သွား။ဘယ်တော့မှလက်မလျှော့နဲ့။စိတ်တင်နာနေရတဲ့လောကလိုမြတ်စွာဘုရားဟောတဲ့အတိုင်းလူတွေရဲ့ဘဝကိုစိတ်ကဥဆောင်နေတာ။စိတ်တက်ကြွရင်အလုပ်တွေကိုတက်တက်ကြွကြွလုပ်သလိုစိတ်ကြံနေတော့အလုပ်တွေကိုစိတ်မပါလက်မပါတွေလုပ်တော့တယ်။လုံးမလုံးပဲထိုင်နေတာမျိုးတွေလည်းဖြစ်တတ်တယ်။ငေးနေတာ၊ငိုင်နေတာ၊ဝမ်းနေနေတာ၊ငိုနေတာစတဲ့အရာတွေဖြစ်လာတတ်တယ်။အဲတော့ပတ်ဝန်းကျင်နဲ့ထိတွေ့နေတဲ့အရာကတော့လူသားတိုင်းထိတွေ့တယ်။အခြေအနေတစ်ခု၊နယ်ပယ်တစ်ခုမှာဒီနယ်ပယ်တစ်ခုဒီတွေ့ကြုံရတဲ့အရာကိုဒန်းတို့နေပါတွေ့ကြုံကြရတယ်။ဒါပေမဲ့ခံယူပုံခံယူနေအလုံးသွင်းပုံနှလုံးသွင်းသည့်အရာအဲ့ဒီနေပဲတကူထဲမှာပဲစိတ်ကြနေတဲ့သူတွေရှိသလိုပုံမှန်အနေထားရှိနေတဲ့သူတွေလည်းရှိတယ်တက်ကြွနေတဲ့သူတွေလည်းရှိတယ်ဘယ်လိုမျိုးစိတ်သဘောထားတွေ꽈နေတာလဲဆိုတော့ကိုယ်ဘဝင်းကျင်ကကိုယ်ကိုစိတ်တက်ကြွစရာအရာတွေဖြစ်မနေတဲ့အခါမျိုးပေါ့စိတ်တက်ကြွစရာဖြစ်မနေတာကိုကိုယ်ကလည်းပြောင်းလဲပြီးတော့မယူတတ်ဘူးနောက်တနည်းကမြင်နေရတဲ့အရာတွေကိုအပြက်တွေပဲကိုကမြင်နေတာအပြက်တွေပဲမြင်နေတဲ့အတွက်ကြောင့်မလို့စိတ်ကမပါတော့စကားပြောခြင်းစိတ်မရှိဘူးအလုပ်လုပ်ခြင်းစိတ်မရှိဘူးဒါကိုကိုကတင့်တင့်လျောက်ပတ်တဲ့သဘောမျိုးနဲ့ပြန်ဆင်ခြင်းရတယ်အရာရာသည်သူ့သဘောအတိုင်းသူဖြစ်တဲ့နေရာမှာကိုစူးစမ်းတဲ့အခါမှာအခါဆိုတာရှိတယ်အဲ့ဒီအခါရှိရင်တော့စူးစမ်းတိုင်းဖြစ်တယ်အော်အခွင့်မသာသေးလို့ပဲလို့စင်ကျင်တတ်တဲ့သူမျိုးဒီနေ့မရသေးရင်နောက်နေရအောင်ကြိုးစားမှာပဲလို့အာမလျှော့တဲ့သူမျိုးအဲ့လိုလူမျိုးတွေကဒီနေ့ပေးတဲ့အချိန်တွေမှာဒီနေ့လုံးလို့ရတာကိုပဲလုံနေမယ်စိတ်ကြနေလို့အလကားပဲအာရော့တယ်လို့အဲ့ဒီလိုစင်ကျင်မိမယ်ဆိုရင်တော့ဒီလိုလူမျိုးတွေကစိတ်ကြဖို့နေတယ်သို့တော်လည်းပဲပြက်နေတဲ့အရာကိုပြက်နေရတယ်လို့ခဏခဏတွေးတဲ့သူမျိုးအပြက်သေးရင်တော့မှပဲပြက်တော့မှပဲလို့ကြိုးပြီးစိုးရင်တဲ့သူမျိုးအဲ့ဒီလိုအနေထားတွေကိုကြိုးလဲစိုးရင်တတ်တယ်လက်ရှိမှာလည်းပဲစောက်တရားမရတည်ငြိမ်စွာမနေတတ်ဘဲနဲ့တုံ့ပြန်တတ်တယ်အဲ့ဒီလိုလူမျိုးတွေကတော့စိတ်ကြောင်သွားဖို့များတယ်လက်တွေ့သဘောတရားအရာဆိုလို့ရှိရင်တော့ဒီအချိန်တွေဒီကာလမှာစိတ်တကြစရာတွေနဲ့အများကြီးကြုံနေကြမှာပဲတချို့အချိန်တွေမှာလည်းပဲစိတ်ထကြစရာတွေနဲ့ကြုံတာတွေရှိကြမှာပဲဒါပေမဲ့အဲ့ဒီအရာတွေကိုကိုကအပြက်သဘောအနေနဲ့မမြင်မရှုပဲနဲ့သဘာဝတရားပဲလေလို့မြင်လိုက်ရှုလိုက်တဲ့အခါသတ္တဝင်ရတယ်ကိုမှာအကျိုးပေးတဲ့နေကြလို့ရှင်ဖြစ်လာမှာပဲလို့မလျှော်သောဆွေးနဲ့ကြိုးစားနေမယ်ဆိုရင်လည်းသတ္တဝင်ရသွားတယ်တော်ကဘာမှဖြစ်တော့မှာမဟုတ်ပါဘူးဘာတော့မှဘာမှလည်းပြောင်းလဲတော့မှာမဟုတ်ပါဘူးစသည်ဖြင့်ထိုင်ပြီးတော့အပြက်သဘောတွေကိုပဲတွေးနေမယ်ဆိုရင်တော့စိတ်ကြယောဂရလာမှာပဲစိတ်ကြယောဂရလာရင်ထိရောက်တဲ့သူကထိခိုက်တဲ့သူကကိုကိုတိုင်းပဲထိခိုက်မှာအဲ့တော့ကိုကိုကိုအထိခိုက်မခံရဘူးကိုကိုကိုထိခိုက်သွားတဲ့အခါကိုဘာမှအလုံးမလုပ်တော့ရင်ကိုပဝင်းကျင်ကလူတွေကလည်းကိုကိုကြည့်ပြီးတော့စိတ်ထကြွကြသွားလိမ့်မယ်စိတ်ကြယောဂတွေကုသသွားလိမ့်မယ်အဲ့တော့ဒီလိုကာလမှာအများဟာအဆင်မပြေမှုနဲ့ရင်ဆိုင်နေတာပါချွင်းချက်မရှိပါဘူးဘုန်းကြီးတို့တွေကအဆင်မပြေမှုပေါင်းများစွာအတိုင်းမှာပြုံးချွင်စွာနဲ့ရပ်တည်နေတာပါအများကြီးတန်ဖိုးမှုတွေနဲ့အဆင်ပြေမှုတွေနဲ့သာယာနေတဲ့ဘဝမဟုတ်ပါဘူးမသာယာတဲ့အနေအထားကိုသာယာတဲ့အနေအထားလေးဖြစ်အောင်စိတ်ထားလေးပြောင်းပြီးတော့ပြောရှင်စရာမကောင်းတဲ့အနေအထားကိုပြောရှင်စရာကောင်းတဲ့အနေအထားအောင်အနေအထားလေးဖြစ်အောင်စိတ်ထားလေးပြောင်းပြီးတော့ကိုယ်သားတပည့်တွေသမီးတပည့်တွေနဲ့
အကောင်သဘောလေးတွေကြည့်ပြီးတော့လုံနိုင်တဲ့အကောင်အလုပ်ကလေးတွေလုပ်ကြရင်အကောင်ကိုမျှော်လင့်ရင်းနဲ့ပြုံးရွှင်စွာနေလိုက်တဲ့အတွက်ตายာနေတယ်လို့ဖြစ်နေတာပါပြီးတော့အားလုံးအတွက်မှာကျင်တာကတော့စိတ်ထိုင်ကြနိုင်လို့ရှိရင်အရာရာကိုဆုံးရှုံးရဖို့ဖြစ်ကုန်လိမ့်မယ်အဲ့တော့စိတ်မကြပဲလုံနိုင်တာကိုလုံနေကြရင်ဖြင့်မျှော်လင့်ချက်နဲ့သာအသက်ရှင်ပါအတွေ့အကြုံတွေဆိုတော့ကောင်းတာတွေလည်းရှိမယ်ဆိုးတာတွေလည်းရှိမယ်အဲ့တော့ဘုန်းကြီးတို့ကိုယ်တွေတွေဆိုလို့ရှိရင်တော့ဒီသတန်းတစ်လျှောက်မှာနှိမ်လိုက်မြင်လိုက်ပျော်လိုက်ဝမ်းနည်းလိုက်အများကြီးကြုံထားတယ်အဲ့တော့ကိုယ်ဘဝတလန်းအတွက်ကြိုးစားတဲ့နေရာတွေမှာလည်းအများရန်အဆင်ပြေခဲ့တာတွေမဟုတ်ဘူးအဆင်ပြေတဲ့ခါတွေရှိတယ်လို့အဆင်မပြေတဲ့ခါတွေလည်းရှိတယ်နောက်ကိုယ်ရဲ့ဆုံးရှုံးမှုအပိုင်းတွေဆိုရင်အားလုံးတည်တဲ့သူများတဲ့ဒါမိဘတွေအကုန်လုံးကိုဒေဝဲကွဲခြင်းနဲ့ဆုံးရှုံးထားရတယ်မိသားစုတစုလုံးတစ်ခါတည်းနာခဲ့တဲ့မှာဆုံးရှုံးတာမျိုးနောက်မိဘရဲ့အိမ်နောက်မိဘရဲ့ပိုင်ဆိုင်မှုစတဲ့အရာတွေကိုအကုန်ဆုံးရှုံးလိုက်ရပြီကိုကိုတိုင်တော့မှဘယ်ကနေစမှမသိတဲ့အနေအထားမျိုးကနေဘဝစားတယ်လို့ခဏခဏပြောလိပြောတာရှိတယ်အဲ့တော့အဲ့လိုများစွာသောအတွေ့အကြုံတွေများစွာသောအတွေ့အကြုံတွေကိုကြုံတွေ့လာတဲ့အခါမှာတစ်ချိန်တော့တသက်ရင်ကောင်းမှာပဲတောင့်တမိတာပေါ့ဒါပေမဲ့တောင့်တမိတဲ့အခါမှာတောင့်ထတဲ့အတိုင်းအေးချမ်းဖို့ဆိုတာကိုယ်နှလုံးသွင်းနေပဲဆိုင်တယ်အေးချမ်းတယ်လို့ဘယ်လောက်ပြောပြောတွေ့ကြုံရတဲ့အရာတွေကိုအစိုးတက်ခံနဲ့လက်ခံပြီးတော့အစိုးသဘောနဲ့ပြန်တုံ့ပြန်နေတဲ့မြခါလာပတ်လုံးမအေးချမ်းဘူးဆိုတာသွားတွေ့တယ်ခုဘဝထဲမှာတခါတရံကြလို့ရှင်ပြတ်သားတဲ့အခါတွေပြတ်သားရတာတွေရှိတယ်အေးချမ်းတယ်ဆိုတော့လဲနောက်မားတဲ့နေရာမျိုးတွေမှာလဲမားတယ်စသည်ဖြင့်ပေါ့တတ္တိရှိရတဲ့နေရာတွေမှာလဲတတ္တိရှိရတယ်ငြိမ်နေတဲ့အခါတွေလဲငြိမ်နေရတယ်ပျော့တဲ့အချိန်တွေမှာလဲပျော့ရတယ်လောကကြီးကိုတဖြောင်တည်းကြီးသွားလို့မရစိတ်ကိုဖြောင်းမတ်စွာထားပြီးတော့ကိုယ့်ရဲ့ဘဝရင်ဆိုင်နေနီးနာတွေကတော့ပျော့တဲ့အခါပျော့မာတဲ့အခါမာနှွယ်တဲ့အခါနှွယ်ပြတ်တဲ့အခါပြတ်အဲ့ဒီလိုမျိုးအတွေ့အကြုံတွေကိုကြောဖြတ်ရဒီအတွေ့အကြုံတွေကပဲဆရာတဆူဖြစ်လာတာပါပဲအဲ့တော့အခက်ခဲမျိုးစုံဂျုံဘူးပြီဆိုလို့ရှိရင်တော့နေနေတတတာပေါ့အခုမှစပြီးတော့အစ်စ်သဘောမျိုးနဲ့အဆိုးကိုကြုံတာမျိုးကြရင်မခံနိုင်မရနိုင်မပြေနိုင်ဖြစ်တတ်ပါတယ်အဲ့တော့အချိန်ကကုစားပါလေဘလို့အခက်ခဲတွေပဲမဆိုးအချိန်တစ်ခုတော့လိုတယ်လို့ပြောခြင်းတယ်တရားမမေ့ပဲနဲ့ဖြောင့်မတ်တဲ့နှလုံးသားရဲရင်တဲ့နှလုံးသားတည်ကြည်တဲ့နှလုံးသားကိုရအောင်ယူရတာပါပဲအဲ့တော့တရားမမေ့ပါနဲ့တရားနှလုံးသွင်းပါတရားများများလုပ်ပါအဲ့ဒီလိုများများလုပ်ရင်လည်းခြံတဲ့အပြင်ကလောကီကိစ္စတွေကိုလည်းပဲတည်ကြည်တဲ့စိတ်ထားရဲရင်တဲ့စိတ်ထားနဲ့ဆက်ရှောင်နိုင်ပါတယ်လို့အစဉ်ပြေခြင်းအစဉ်မပြေခြင်းဆိုတဲ့သဘောတရားတွေကတော့လောကဓာတ်တွေပဲဟောလဲဟောခဲ့ပြီးတာတွေများပါတယ်သို့တော့အစဉ်မပြေတာတွေများလာတဲ့ကာလမျိုးမှာဓမ္မခံနိုင်တာတွေအရှုံးပေးခြင်းတွေဆိုတဲ့ဘဝရည်များစွာရှိနေတဲ့အတွက်မြင်လဲမြင်နေရကြားလဲကြားနေရတဲ့အတွက်ကြောင့်အဘိစကားအနေနဲ့မျိုးနဲ့ဟောမှာပါလောကဓာတ်ဆိုတဲ့အရာမျိုးကတော့သူတူသူပါသူမြင့်သည်ဖြစ်စေနှိမ့်သည်ဖြစ်စေဘဝတစ်ခုကိုဆက်လက်လျှောက်လမ်းမဲ့လူတိုင်းကတော့ကိုရှင်တန်ဖို့အတွက်နိလန်ကိုရှာကြရတာပဲလိုလင်းချမ်းသာနိလန်ရအတော့ကိုဘဝအတွက်ဆန္ဒကိုရှေ့တန်းတင်ထားတဲ့အခါစိတ်ကိုရှည်ရန်တင်တာတဲ့အခါဝိရိယကိုအားစိုက်ပြီးတော့ရှည်ရန်တင်တာတဲ့အခါဉာဏ်ပညာကိုသုံးတဲ့အခါအဲ့လိုအဓိပတိတရားတွေရှိတယ်ဒီအဓိပတိတရားတွေနဲ့ဘဝကိုရင်ဆိုင်ကြရတာရှောက်လန်းကြရတာဘဝတိုက်ပွဲတွေကိုတိုက်ခိုက်ကြရတာတော့လူလောကမှာလူများစွာတို့သည်မွေးကလေးကအဆင်ပြေလာတဲ့ဆိုတဲ့သူမျိုးကနည်းနည်းလေးပဲရှိတယ်။မွေးကလေးကဘဝတိုက်ပွဲတွေကိုမြင်လာပြီးတော့က
จ้าพี่ยืนสั่งใจใครช่วงนี้เอาเมียเนี่ยที่เราไม่ตัวนี่เลยดูเลยก็เมียละจริงจริงเลยเลยจริงจริงท่าจ้าเลยไอ้จริงจริงเลยจ้าจริงจริงท่าจ้าเลยเทมหาแต่ช่วยตัวดูเลยก็เลยจ้าตัวเลยเป็นยันท้าวสุเรศิกาชีวิตาเลยจ้าตัวมือจวักกูศิกามาเจ้ายกตัวนี้อันนี้เป็นชาวผู้เส้นสาบิดาเลยตุศิกามาก็เมียร์เส้นเดิมเพียงเลยเส้นเดิมเพียงเลยวิสุภยานี่เลยเป็นตรีเมียร์ท้าเลยไอ้ตรีท้าวอยู่ดอกสุเรศิกาเนี่ยจงวันไหนเดียร์โลกาจีสุราเมียร์เป็นเจ้าเลี้ยงเลยล่ะโลกาธรรมสุเรศิกาบอดยาวิบุกะนี่เมียร์ยาบยาနေတမျိုးညတမျိုးပြောင်းလဲမှုတွေမြန်ဆန်တယ်ဒါကြောင့်မသေးချာမရေရာသောအနတ္တလောကထဲမှာကိုယ့်အတွက်အစဉ်သင်းဖြစ်စေမဲ့အရာမျိုးတသားစေမဲ့အရာမျိုးကြိုတင်ပြီးတော့ပြင်ဆင်ထားတာမျိုးနှလုံးသွင်းထားတာမျိုးလုပ်ထားကြတယ်အဲ့တော့ပျက်စီးမှုတွေကြွေကြွဲရမှုတွေဆုံးရှုံးရမှုတွေဆိုတာဟာတတ်ရှိတိုင်းကြုံရမယ့်တရားအဲ့တရားအတွက်ကြောက်နေလို့လည်းမရဘူးထွက်ပြေးလို့လည်းမရဘူးသူဟာအကြောင်းပါလာလို့ရှိရင်ရင်ဆိုင်ရမှာပဲဖြစ်တဲ့အတွက်ကြောင့်ဒီလိုအကောင်းတွေကြုံတာအဆိုးတွေကြုံတာဆိုတဲ့နေရာမှာကောင်းတဲ့အခါမှာလဲတတိဝရိယထားပြီးတော့မမောက်မသွားဘဲနဲ့လွတ်မသွားဘဲနဲ့ညာနဲ့ရှင်ပြီးတော့ဒါကိုယ့်အခြေအနေကိုယက်တည်ပြီးအဆိုးတွေအရှုံးတွေနဲ့ရင်ဆိုင်တဲ့အခါမှာလဲမတုံလုံပဲနဲ့ရောက်တဲ့နေရာကပြန်လျှောက်မယ်ဆိုတဲ့တတိအမြဲတမ်းကြိုတင်ပြီးတော့မွေးလေ့ကျင့်ပြောထောင်ပြီးတော့ရင်ဆိုင်ရတယ်လို့ပြောကြလာပါဘုရားရှင်ကိုရောမြတ်တို့ဘုရားဖြစ်ဖို့အတွက်ကြိုးစားသွားကြကြိုးစားသွားတဲ့အချိန်မှာတခြားသောယဟန္တာကြီးများလဲယဟန္တာဖြစ်ဖို့အတွက်အားထုတ်သွားကြတဲ့နေရာတွေမှာလောကီစည်းစိမ်တွေကိုဆွန့်လွတ်ပြီးတော့အင်မတန်ကြမ်းတမ်းသောအသက်ရှင်မှုပုံစံမျိုးနဲ့စခဲ့ရတယ်အဲ့တော့ကြမ်းတမ်းသောဆိုတာကတတိဘဝကနေခဲ့တဲ့ပုံမျိုးရှင်ဘရင်ဘဝကနေခဲ့တဲ့ပုံမျိုးတွေနဲ့လုံးဝမတူတော့ဘဲနဲ့ပြောင်းပြန်ဖြစ်သွားသောဘဝနေနည်းမျိုးနဲ့နေသွားကြပြီအေးချမ်းသွားကြတာလောကီစည်းစိမ်ပုံကြီးပေါ်မှာထိုင်ပြီးတော့ပူနေတာနဲ့ခန္ဓာကိုယ်ဆင်းရဲပြီးတော့စိတ်ချမ်းသာနေတာနဲ့အဲ့ဒီလိုကွာဟတာတွေကလည်းရှင်ဆိုင်ပုံတွေကွာလို့ပဲအလုံးသွင်းပုံတွေကွာဖို့ပဲကွာလို့ပဲလို့ပြောကြတာအဲ့တော့ကောင်းပဲဖြစ်ဖြစ်ဆိုးပဲဖြစ်ဖြစ်ရှင်ဆိုင်ကြပြီဆိုလို့ရှိရင်မတုံမလုံးတဲ့စိတ်နဲ့ရှင်ဆိုင်နိုင်အောင်ကြိုးစားပါဒါကတော့တရားများများဆင်ခြင်ပြီးတရားသဘောတွေကိုအများအားသုံးသပ်နေရင်လည်းရပါတယ်လူတိုင်းမှာဆန္ဒရှိကြတယ်ကိုပြစ်ချင်တဲ့ဆန္ဒဘဝရည်မှန်းချက်တွေအလိုက်အမျိုးမျိုးခွဲပြားပြီးတော့ရှိနိုင်တယ်အဲ့တော့အဲ့ဒီဆန္ဒတွေကိုဖြည့်ဆည်းပြီးတော့ပဲဘဝရည်တည်ဖို့ကြိုးစားကြတာဆန္ဒရှိနေမှလည်းပဲအောင်မြင်ကြတာပေါ့အဲ့တော့ဒီနေရာမှာဒီဆန္ဒကတင့်တော်သောဆန္ဒနဲ့မတင့်တော်သောဆန္ဒဆိုပြီးနှစ်မျိုးရှိမယ်တင့်တော်တဲ့ဆန္ဒဆိုတာကိုယ်မိသားစုအဆင်ပြေစေဖို့ကိုယ်ဘဝအနေတင်စေဖို့စားဖို့ဝတ်ဖို့နေဖို့လူမှုရေးပညာရေးစီးပွားရေးအဲ့ဒီအတွက်ထားတဲ့ဆန္ဒအဲ့ဒါတင့်တော်တဲ့ဆန္ဒထားတဲ့ဆန္ဒဒီဆန္ဒကြောင့်ကိုယ်နဲ့တကွာကိုမိသားစုစိတ်ချမ်းသာရတယ်။ကိုယ်နဲ့တကွာကိုမိသားစုလုံခြုံတယ်။ကိုယ်နဲ့တကွာကိုနဲ့ပေါင်းဖော်နေသောသူများအားလုံးအကျိုးဖြစ်တယ်။အဲ့ဒါကိုမတော်မလျော်တဲ့ဆန္ဒစားရေးနဲ့လည်းမသက်ဆိုင်ဘူး၊ဝေးရေးနဲ့လည်းမသက်ဆိုင်ဘူး၊နေရေးနဲ့လည်းမသက်ဆိုင်ဘူး။ပြီးတော့လူမှုရေးနဲ့လည်းမသက်ဆိုင်ဘူး၊စီးပွားရေးနဲ့လည်းမသက်ဆိုင်ဘူး၊ပညာရေးနဲ့လည်းမသက်ဆိုင်ဘူး။ဘာကိုမှတိုးတက်သွားစေတာမဖြစ်ဘဲနဲ့ကိုယ်တကိုယ်ရဲ့ဆန္ဒပေါ့အလွန်အကျွံတောင့်တတဲ့ဆန္ဒတသက်အချိန်ဖြုံးရမယ့်အလုပ်တွေမှာဆန္ဒဖြစ်နေတာမျိုးစီဝါရည်လည်းဖြစ်မလာဘူးထမင်းလည်းဖြစ်မလာဘူးဟင်းလည်းဖြစ်မလာဘဲနဲ့အပိုအလုပ်ပိုတွေအတွက်လုပ်ချင်နေတာသွားချင်နေတာလာချင်နေတာဆိုတဲ့ဆန္ဒမျိုးတွေပေါ့အဲ့တော့ကာမဂုဏ်နယ်ပယ်မှာအများကြီးပဲအဲ့ဒီသူ့ဆန္ဒကိုဦးစားပေးလိုက်တဲ့အခါမှာလူကတယောက်တည်းနေလို့မရဘူးနှစ်ယောက်သုံးယောက်စသည်ဖြင့်နေကြတယ်သူသူဆန္ဒကိုဦးစားပေးလာပြီးဆိုအနောက်ကကြံခဲ့တဲ့သူတွေမှာလင်ဟင်းလာကြတယ်ဖြစ်ရမယ့်အကျိုးတွေလင်ဟင်းလာကြတယ်ပြီးတော့သူတယောက်တည်းပျော်နေတာကြံတဲ့သူတွေစိတ်ဆင်းရဲလာရတယ်သူတယောက်တည်းตายရနေတာကြံတဲ့သူတွေဒုက္ခတွေနဲ့ရင်ဆိုင်နေရတယ်ဒီလိုမျိုးတွေဖြစ်လာတတ်တယ်
သူတယောက်ဆန္ဒကိုပဲဦးစားပေးလိုက်တာသူအတ္တကိုပဲဦးစားပေးလိုက်တာခြံတဲ့မိသားစုနဲ့တကွာအပေါင်းအသင်းအပေါင်းဖော်အားလုံးတို့မှသူ့ကြောင့်စိတ်ဆင်းရဲမှုတွေဖြစ်လာတယ်လောကမှာရှိတယ်တချို့ကဘသူ့အိမ်သွားပြီးဘာလုပ်နေလို့လဲကိုယ့်အိမ်ထဲမှာကိုနေတာပဲကိုနေချင်တယ်လို့နေမယ်ကိုပြောချင်တယ်လို့ပြောမယ်ကိုလုပ်ချင်တယ်လို့လုပ်မယ်ဘသူမှထိခိုက်တာမှမဟုတ်ပဲလို့ပြောကြတယ်အဲပြောကြတဲ့အခါမှာသူ့ဆန္ဒနဲ့သူ့အတ္တကိုသာသူဦးစားပေးပြီးတော့ပြောလိုက်တာပြောလိုက်တော့အရှင်းဆုံးတစ်ခုကကိုဆုညာနာမကြိုက်တယ်လို့ကျန်တဲ့သူလည်းဆုညာနာမကြိုက်ဘူးကိုစီကံမဲ့တာမကြိုက်တယ်လို့ကျန်တဲ့သူလည်းစီကံမဲ့တာမကြိုက်ဘူးအဲ့ဒီဘသူထိခိုက်လို့လဲကိုပြစ်ချင်တာလည်းကိုလှုပ်တာပဲလို့ကိုဘဝနဲ့ကိုလွတ်လွတ်လပ်လပ်ပဲလို့ပြောတဲ့သူမျိုးကိုလေ့လာခြင်းရင်သူကသာငါပေါင်းကျင်တဲ့သူနဲ့ပေါင်းမယ်သွားကျင်တဲ့သူသွားမယ်ဆိုရင်သူပြောပြီးမယ်သူနဲ့ပေါင်းနေတဲ့သူတွေကလည်းငါတို့လည်းပေါင်းကျင်တဲ့သူနဲ့ပေါင်းမယ်ငါတို့လည်းသွားကျင်တဲ့စီသွားမယ်ငါတို့လည်းမင်းကိုလိုတော့မှပေါင်းမယ်မလိုရင်မပေါင်းဘူးလို့ဆက်ဆံကြည့်လိုက်ရင်သူမခံနိုင်ဘူးအဲဒီကိုယ်ဆန္ဒကိုဦးစားပေးလို့တဲ့သူတွေကိုသူတို့နဲ့တွေ့ရတွေ့ရလူနဲ့တွေ့သွားရင်သူတို့မခံနိုင်တာတွေ့ရအဲ့တော့အဲ့လိုလူမျိုးတွေကိုတွေ့ရပြန်ပေးရတယ်မေတ္တာကောင်းပါတာမဟုတ်ဘူးဒါလောကဆက်ဆံရေးတစ်ခုကိုပြောပြတာသူရပြန်ပေးရတယ်။ဘာကြောင့်ဆိုတော့ तू ဟာ तू တယောက်တည်းအတွက်ပဲတည်တော်တယ်။သူ့မိသားစုကိုပြန်မကြည့်တော့ဘူး။ तू တယောက်တည်းရဲ့စိတ်ခံစားချက် तू တယောက်တည်းရဲ့ตาရမှုဒါကိုပဲကြည်လာတော့ तू ကအရှိရသွားနေတယ်။ဒီမှာကြံခဲ့တဲ့သူတွေက तू လုပ်တဲ့ပြဿနာတွေ तू ရှာတဲ့ဒုက္ခတွေကိုခါစီခံကြရတယ်။သူ့ပြဿနာတွေလိုက်ပြီးတော့ဖြေရှင်းရတယ်။စတဲ့အရာမျိုးတွေပေါ့။အဲ့တော့အကောင့်မပေးဘဲနဲ့အစိုးရကြီးပဲပေးလာတဲ့အနေအထားမျိုးမှာ तू ရပြန်ပေးရတယ်။ဒါတော့မိသားစုထဲမှာလည်းအဲ့လိုမျိုးတွေရှိတတ်တယ်။ဒီနေရာမျိုးမှာကိုယ်ဆန္ဒကိုဦးစားပေးတင်လားမပေးတင်လားဆိုတာကိုစဉ်းစားတတ်တာဒါလူပိသားတာပဲ။ဘဝမှာလူမှုဆက်ဆံရေးအင်မတန်နည်းတယ်။ကိုပြောရင်ကိုမိသားစုပြောပါမယ်။ကိုအေးချမ်းရင်ကိုမိသားစုအေးချမ်း။ပြောပြီးဟေးဆိုတမိသားစုလုံးပြောမှအပြောအစ်စ်။အေးချမ်းပြီးဟေးဆိုတမိသားစုလုံးအေးချမ်းမှအေးချမ်းမှုအစ်စ်။ရုပ်ပြဿနာရှိလာရင်တမိသားစုလုံးရှင်းရင်ဆိုင်မယ်ဘယ်သူမှမခိုးဘူးအခက်ခဲရှိလာရင်တမိသားစုလုံးဖြေရှင်းမယ်ဘယ်သူမှမခိုးကပ်ဘူးအေးပြောစရာရှင်းအတူတူပြောမယ်စားစရာရှင်းအတူတူစားမယ်အဲ့တော့ကိုတယောက်တည်းပဲကွက်ပြီးတော့အကောင်စားမယ်ကိုတယောက်တည်းပဲကွက်ပြီးတော့စိတ်ချမ်းသာအောင်နေမယ်လုပ်လို့မရဘူးဆန္ဒဦးစားပေးလို့တော့အတ္တဦးစားပေးလို့တော့ဉာဏ်နဲ့သူတွေကိုဒုက္ခရောက်အောင်လုပ်တာနဲ့တူတယ်လို့ပြောချင်တာပါကိုယ်ဆန္ဒတစ်ခုကြောင့်လူတိုင်းမှာဆန္ဒရှိတာမှန်ပေမဲ့ကိုယ့်ကိုယ်ကိုပြန်စဉ်းစားဆင်ခြင်ပါကိုယ်ဆန္ဒကြောင့်ကိုယ်ပဝင်ခြင်းပျော်သလားကိုယ်ဆန္ဒကြောင့်ကိုယ်မိသားစုလုံခြုံသလားဘဝအာမခံချက်ရှိသွားသလားအလုပ်တွေပြီးစီးသွားသလားအကျိုးတွေပြီးသွားသလားအဲအရာသိရမယ်ဒါကြောင့်မလို့ဆန္ဒတစ်ခုစီတစ်ခုစီရှိနေကြတဲ့နေရာမှာမိမိတို့ဘာအကျိုးရှိစေမဲ့ဆန္ဒမျိုးထားပါလို့ပြောကြတယ်။ဘဝတွေရရှိနေခြင်းကဝိကျွေးတွေပဲခန္ဓာဝတ်ဒီခန္ဓာကိုရတာကဝိကျွေးပဲဝတ္တရားပဲဝဆင်းရတရားပဲအဲ့တော့ဒီဝဆင်းရတရားကိုရလာပြီဆိုတော့အကြောင်းတွေရှိခဲ့တယ်ရှိခဲ့တဲ့အကြောင်းတွေကြောင့်အကျိုးတရားတွေရကြတယ်လောလောဆယ်ပြစ္ဆုတ်ပံဘဝကိုကြည့်မယ်ဆိုရင်လူတွေမှာကိုယ့်ရဲ့ဆန္ဒအတိုင်းဖြစ်ချင်တာတွေရှိကြတယ်။သို့တော့အဲ့ဒီဆန္ဒရှိတဲ့အရာတွေနောက်ကိုလိုက်တဲ့နေရာမှာဆန္ဒအတိုင်းအကောင့်ထဲပေါ်လို့ရတာတွေရှိသလိုဆန္ဒရှိပေမဲ့လို့လက်လျှော့လိုက်ရတဲ့အရာမျိုးတွေလည်းရှိတတ်တယ်။ဥပမာအားဖြင့်အတူနေချင်တဲ့သူနဲ့အတူမနေရခြင်းအတူမနေချင်တဲ့သူနဲ့ကြတော့ကြာညောင်းစွာနေရခြင်းအကြာကျင်တဲ့အတန်တွေကိုအမြဲကြားနေရခြင်းကြားကျင်တဲ့အတန်ကြတော့မကြားရခြင်းကိုဗင်းနားမှာရှိနေတဲ့သူကကိုယ့်ဘဝမှာကျေးဇူးတစ်စက်မှမရှိတော့လဲကင်းလို့မရခြင်းသူနဲ့ပတ်သက်တဲ့အရာမှသမျှကိုအမြဲကိုကသာဖြည့်ဆည်းပေးနေတဲ့သူဖြစ်နေရခြင်းအဲ့တော့အဲ့ဒီအရာတွေဟာအတိတ်အတိတ်တွေတုန်းကအဟံကံတွေရှိခဲ့တယ်အတုံးမလှဲ့ဆိုတာအမြဲတမ်းဒီတိုင်းသွားနေကြတယ်
အဲ့တော့ဒီဘဝမှာအဆင်မပြေတာတွေကိုယ်ဆန္ဒအတိုင်းမနေရတာဆန္ဒအတိုင်းလုပ်ခွင့်မရှိတာစတဲ့အရာတွေအဆင်မပြေမှုပေါင်းများစွာသည်အမှန်တော့ဝေကျွေးတွေပါပဲပြစ္ဆုတ်ပံဘဝမှာပြုပြင်ယူသွားလို့ရတဲ့အရာတွေလည်းရှိတယ်ဇွဲကောင်းတဲ့ပုံကောများဆန္ဒပြင်းပြတဲ့ပုံကောများအာထုံမှုပြင်းပြတဲ့ပုံကောများညံကြီးတဲ့ပုံကောများကတော့ပါလာတဲ့ဝေကျွေးတရားတွေကိုသတ်သာအောင်သူတို့တွေဖန်တီးနိုင်ကြတယ်။ဘုရားရှင်တောင်မှဒီလိုဝေကျွေးတွေကိုရှောင်လို့မရအောင်ယဟန္တာတွေလည်းရှောင်လွှဲလို့မရအောင်ဥပမာအားဖြင့်အရှင်မဟာမောဂလန်ဆိုယဟန္တာဘဝမှာအတိတ်ကဝေကျွေးပါလာတဲ့အတိုင်းခိုးသား900ရဲ့ရိုက်ပြီးတော့တတ်ခြင်းကိုခံရတယ်။အဲဒီလိုအကြောင်းအရာတွေရှိတဲ့အတွက်ကြောင့်ဝေကျွေးဆိုတာဆက်ရမှာပဲ။အဲ့တော့နောက်ထပ်ဝေကျွေးအသစ်တွေမဖြစ်စေဖို့သာအယူဆိုင်ပြီးတော့နေရမယ်။ကာယကံတော်၎င်းဝစီကံတော်၎င်းမနောကံတော်၎င်းကိုယ့်ရဲ့ကံတရားတွေကနောက်ထပ်ဝေကျွေးတွေဆက်ပြီးတော့မဖြစ်ရအောင်သတိထားပါ။လောလောဆယ်အနေထားမှာကတော့ညင်းနေမဲ့အစားလုပ်တင်တဲ့အလုပ်ကိုလုပ်ပါ။ဝေကျွေးကြီးလိုက်တာလို့တစ်ခါညင်းရင်တစ်ခါအသက်တို့ပါတယ်။တစ်ခါညင်းရင်တစ်ခါအားကုန်ပါတယ်။ဒါကြောင့်မလို့မညီးပါနဲ့မညီးပဲနဲ့ရဲရဲဝံ့ဝံ့သာကံပါလာလို့ပေးဆက်ရမယ်ဆိုပြုံးပြုံးသာပေးဆက်လိုက်ပါအဲ့တော့အဟောင်းပြန်ဆက်နေရတဲ့သူနဲ့အစ်စ်ပြန်ချတဲ့သူတွေထဲမှာအဟောင်းဆက်တဲ့သူလောက်ပဲဖြစ်ပါအစ်စ်တွေဆက်ပြီးတော့မချပါနဲ့ဝကျွေးတွေကုန်ပါစေလို့ဆုတောင်းပေးတယ်ကဘာသူကဘာသားအပေါင်းမိမိဘဝကြုံတွေ့နေတာကိုတရားသဘောနဲ့ဆင်ခြင်ပြီးတော့နောက်ထပ်ဝေကျွေးအသစ်တွေမချမိစေဘဲနဲ့ဝေကျွေးမြန်မြန်ကုန်ပါစေလို့ဆုတောင်းပေးပါတယ်။ကိုယ်ကိုခံစားချက်ပြင်းထန်စေတဲ့သူနှုတ်ကတော့အချစ်ဆုံးလူနဲ့အမုန်းဆုံးလူပေါ့။ပါမပုရုဇဉ်တွေမှာတရားမရှုမှတ်နိုင်တဲ့အတွက်တရားမစင်ကြင်နိုင်တဲ့အတွက်ကြောင့်ချစ်လိုက်ပြန်မုန်းလိုက်ပြန်ဆိုတဲ့လူတွေရှိနေမှာပဲ။အရှင်နေတဲ့နေရာမှာတစုံတယောက်သောသူကိုတော့ရှိသမျှအချက်တွေအကုန်စုပေးထားတတ်ပြီးတော့သူနဲ့ပတ်သက်လို့ကြောင်ကြတွေဆိုင်သူနဲ့ပတ်သက်ပြီးစိုးရင်သူနဲ့ပတ်သက်ပြီးလောင်ကျွမ်းချစ်လွန်အားကြည့်တဲ့အတွက်ကြောင့်မလို့စိတ်ထဲမှာသူအကြောင်းကြီးပဲသူမှမိုးနေတယ်လွတ်လပ်တဲ့စိတ်မရှိဘူးအေးချမ်းတဲ့စိတ်မရှိဘူးချစ်လွန်တဲ့သူတယောက်ကြောင့်ခံစားပြီဆိုလို့ချင်းအပြင်းထန်ခံစားရတယ်။အဲ့ချစ်လွန်တဲ့သူတယောက်နဲ့ပတ်သက်ရင်အထီးမခံနိုင်ဘူးသူနှလုံးသားကဒါအချစ်ဆုံးသူတယောက်ကြောင့်ခံစားချက်ပြင်းထန်တာ။မုန်းပြီဟဲ့ဆိုပြန်တော့လေအမုန်းဆုံးသူတယောက်ရှိခဲ့မယ်ဆိုရင်မုန်းတဲ့သူနဲ့ပတ်သက်တဲ့အကြောင်းအရာသူ့ရဲ့အပန်းသူ့ရဲ့အမှုရာဘလို့ဟာကမှသီးမခံနိုင်ဘူး။ဘုနပတ်တလို့ကောင်းတဲ့ရင်ချားရင်တောင်အကောင်းမမြင်နိုင်။အဲ့မုံတဲ့သူနဲ့ပတ်သက်ပြီးလောင်ကျွမ်းတာ။မုံနေတာအလိုလိုကိုမုံနေတာ။သူ့အကြောင်းမကြားရရင်ကြားရအောင်ကိုလိုက်စုံစမ်းပြီးတော့ကိုမုံသေးတာ။အဲ့တော့ခြေတန်ကြားရင်တော့မုံတယ်လို့ပြောရမလို့အမုံပြင်းထန်လာပြီဆိုရင်လည်းပဲလောင်ကျွမ်းနေတယ်အိတ်သားတွေမစ္စရိယတွေအိတ်တရားတွေနဲ့လောင်ကျွမ်းပြီးတော့ညနာမမြင်ခြင်းအတ္တမကြားခြင်းသူ့တရင်ကိုမကြားခြင်းကြားရမယ်ဟဲ့ဆိုလို့ရှိရင်လဲသိုးတရင်ပဲကြားခြင်းလဲသူနဲ့ပတ်သက်လို့ကောင်းတရင်ကိုမကြားခြင်းဘူးသူနဲ့ပတ်သက်လို့ကောင်းတရင်ကြားရလို့ရှိရင်မခံစားနိုင်ဘူးသူနဲ့ပတ်သက်လို့သိုးတရင်ကြားရရင်ဝမ်းသာတယ်သိုးသွားစေခြင်းတယ်ဒုက္ခရောက်သွားစေခြင်းတယ်နဲ့လောင်ကျွမ်းတာအဲ့ဒါမုန်းတဲ့သူအကြောင်းဖြစ်တဲ့ခံစားချက်ပဲဒီတော့အဲ့ဒီချစ်လွန်အားကြီးတာမုန်းလွန်အားကြီးတာသာတဘာဝပဲလူတွေရဲ့အတွက်ဘာများဆန်းလို့လဲလူမှန်ချစ်သူလည်းရှိမယ်မုန်းသူလည်းရှိမယ်ဆိုပြီးတော့ချစ်လိုက်ပြန်ရောမုန်းလိုက်ပြန်ရောဒါနဲ့ပဲလောင်ကျွမ်းမှုတန်တရာမပြီးဆုံးနိုင်ပဲနဲ့ဖြစ်တာဒီတော့ဒီလိုအရာမျိုးကိုဒီအတိုင်းပဲထားမှလားဒါကကိုကစင်စားရမယ်
ဒီတိုင်းပဲထားပြီးတော့ဒီလိုပဲလောင်ကျွမ်းနေမှာလားဟိုကိုချစ်ပါတယ်ပြောပေမဲ့အဲ့ဒီချစ်တဲ့သူကလည်းပေးလိုက်တဲ့ဒုက္ခကမနေဘူးတော့ကိုစိတ်တိုင်ကြမဖြစ်ဘူးသူနဲ့ပတ်သက်ရင်လောင်ကျွမ်းနေရတယ်ချစ်ထားတဲ့အတွက်ကြောင့်မလို့သူနဲ့ပတ်သက်တာမှန်သမျှမခံစားနိုင်ဘူးမဆုံးရှုံးနိုင်ဘူးစသည်ဖြင့်ပေါ့အေးမုန်းတဲ့သူနဲ့ပတ်သက်တာကြပြန်တော့လဲပဲဒီအတိုင်းပဲနေနေညညမုန်းကုန်မုန်းနေတာဘလို့ဖြစ်ဖြစ်ကုန်မုန်းနေတာအဲ့မုန်းတယ်ဆိုတဲ့အရာနဲ့ကိုလောင်ကျွမ်းနေတာအဲ့ဒါတသက်လုံးသွားမလားဒီတိုင်းသွားတော့မှာလားကိုဘသာကိုစဉ်းစားမှာအဲ့လိုလောင်ကျွမ်းနေတာကိုကောင်းတယ်လို့ထင်နေတာလားဟိုဘက်ကချစ်လို့မလို့ဆိုပြီးတော့အစွဲလမ်းတွေတအားများနေပြီးတော့တဏှာအဆင့်တယ်မဟုတ်ဘူးဥပါဒံအဆင့်ကိုရောက်နေပြီအဲ့တော့ဥပါဒံအဆင့်ရောက်နေပြီဆိုလို့ရှင်တော့ဥပါဒံကြောင့်ဥပတ်ဖြစ်တယ်တဲ့ဘေးရောက်တော့မယ်ချလွန်အကြည့်ပြီးတော့အယုံတွေလွန်ကြီးတယ်များအကုန်ပုံအော်ပြီးလည်းပြောဒုက္ခရောက်ကုန်ဆိုတဲ့အရာမျိုးတွေအများကြီးရှိတယ်မုန်းတာနဲ့ပတ်သက်လို့လည်းမုန်းလုံးအားကြီးတဲ့အတွက်ကြောင့်စိတ်ထဲမှာကုသိုလ်စိတ်ကိုမထားနိုင်သူနဲ့ပတ်သက်လို့ရှင်ရင်ကိုပြုံးလို့ကိုမရနိုင်အများတော့လောင်ကျွမ်းနေတယ်အတူနေရရင်ပိုဆိုးတယ်မုန်းတဲ့သူကမြင်နေရတာမုန်းတဲ့သူကိုတွေ့နေရတာမုန်းတဲ့သူရဲ့အတန်ကိုအမြဲကြားနေရတာရှောင်လို့လည်းမရဘူးအမြဲရှိနေမယ်ဆိုဘယ်လိုလုပ်မလဲဒီလိုပဲအလောင်ကျွမ်းခံပြီးတော့တသက်လုံးသွားမှလားတသက်လုံးသွားတော့ကိုပဲနင့်လာလိုက်မယ်မုန်းလို့ဆိုပြီးတော့မုန်းရင်ကနေပြီးအစွဲတွေပြင်းထန်လာတာပေါ့ဒါလည်းဥပါဒံပဲပုဂ္ဂိုလ်ဆွဲတတ္တဝါဆွဲတွေနဲ့ငါမမုန်းတဲ့သူငါရဲ့ယံသူစသည်ဖြင့်အဲ့တော့ပုဂ္ဂိုလ်ဆွဲနဲ့ဆွဲနဲ့ဥပါဒံပဲဥပါဒံကြောင့်ဥပတ်ဖြစ်တယ်အဲ့တော့အချစ်ကြီးခြင်းအမုန်းကြီးခြင်းဒီနှစ်ခုကြောင့်ဒုက္ခရောက်တာဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကလောကဒဏ်ကိုမတုံမလောက်ရင်ဆိုင်တယ်ဆိုတာချစ်ခြင်းမုန်းခြင်းမရှိအလေအလတ်သဘောနဲ့နေနိုင်ရမယ်လို့ဆုံးမတာဘလို့နေနိုင်ပါမလဲမနေနိုင်ဘူးတာမန်ဘုသူရှင်မလို့ဒီအတိုင်းပဲထိန်းလို့မရဘူးဒါပြောကြတယ်တော်တော်များများပြောတာကဲထိန်းလို့မရဘူးဆိုတော့ကိုဘသာကိုကိုစမဝဲစစ်ကြည့်မယ်အဲ့ဒီတအားဆွဲလန်းနေတဲ့ဥပါဒံနဲ့သိရင်ဘာဖြစ်သွားမလဲဒါကိုဘသာကိုမေးရမယ်နောက်လက်ရှိဘဝမှာကိုနေနေညညပေါ်ပါသလားလွတ်လပ်သလားစိတ်ချမ်းသာရလားတကယ်စိတ်ချမ်းသာရလားအမုန်းတဲ့သူနဲ့ပတ်သက်လို့တော့စိတ်မချမ်းသာဘူးထားလိုက်တော့စိတ်မချမ်းသာရပြီဆိုပေမဲ့အဲ့ဒါကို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 မေးကြည့်သူ့ကိုမုန်းနေရတာနဲ့ကိုကအဆင့်နေမြင့်သွားရောလားသူ့ကိုမုန်းတဲ့အကြောင်းကြောင့်ကို့ဘဝကတာယာသွားသလားကို့ဘဝတိုးတက်သွားသလားကို့ဘဝအေးချမ်းသွားသလားအာဒါပြန်ကြည့်ရမယ်ဘယ်သူမဆိုမိမိကိုကိုအချစ်ဆုံးပါကိုကိုကိုချင်မယ်ဆိုရင်ကိုကိုကိုလောင်ကျွမ်းအောင်မလုပ်ရဘူးကိုကိုကိုစိတ်ဆင်းရဲအောင်မလုပ်ရဘူးအဲ့တော့ကိုယ့်ရဲ့အေးချမ်းမှုတို့ကိုယ့်ရဲ့ပျော်ရွှင်မှုတို့ဆိုတာရှိသေးတယ်ကိုယ့်ရဲ့ကုသိုလ်တရားဆိုတာကလည်းရှိသေးတယ်ကုသိုလ်ပြတ်လောက်သည်အထိကုသိုလ်စိတ်ပျောက်သွားလောက်သည်အထိမချေရဘူးကုသိုလ်စိတ်ပျောက်သွားလောက်သည်အထိမမုန်းရဘူးသူတော်ကောင်းများကြတော့လက်စာပြဟောတဲ့အတိုင်းပဲအဘိဇာဒေါမနတမဖြစ်အောင်နေရမယ်ဆိုတာမမောခြင်းလို့နှလုံးမသားရခြင်းဆိုတဲ့ဒီအဆုံးနှစ်ဖက်မဖြစ်အောင်လို့အလေအလတ်ကြကြနေနိုင်ရမယ်အဲ့တော့တိတ်မရင်ကျက်သေးဘူးဆိုလို့ရှင်တအားမဆွဲလန်းတယ်လို့ပဲပြောရမှာပေါ့အချစ်လဲတအားမဆွဲလန်းတယ်အမုန်းလဲတအားမဆွဲလန်းတယ်ကိုကိုကိုကဲဒါတော့ကိုချစ်တဲ့သူတရားနေလန်းအရာအဲ့ဒီတအားဆွဲလန်းနေတဲ့အရာကိုပဲကြည့်မယ်တအားချက်လုံးတဲ့သူကကိုကိုသူ့ကြောင့်စိတ်ဆင်းရဲမှုတွေရလာပြီဆိုရင်လောင်လာပြီပေါ့အဘေးယူတွေမျှနေတော့ကတော့ตายနေတော့ကတော့ထားပါတော့စံစားလိုက်ပါပျော်လိုက်ပါတကယ်လို့အဲ့လိုမျိုးမပျော်ရတော့ဘူးသူ့ကြောင့်ချစ်တဲ့သူကြောင့်ကိုလောင်ကျွမ်းမှုတွေများလာပြီဆိုရင်သူ့ကိုကြည့်သူ့ကိုတရားဆင်ခြင်းတကယ်တော့သူ့ကိုကမြင်နေရတာအစင်းရူပါယုံယုတ်တရားတသက်ပဲ
အစင်းရူပါရုပ်တရားဆိုတာပြောင်းလဲဖောက်ပြန်တတ်တဲ့ရုပ်ရုပ်တရားတတ်တတ်ပဲပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးဒီလိုဆင်ခြင်ပလိုက်ရတယ်အစင်းသည်အစင်းရုပ်တာဖြစ်သည်သူ့ကိုမောင်ဖလားမမြလို့ကိုယ်ချစ်တဲ့သူမလုံးမသွင်းတော့ကိုယ်စိတ်သက်သာအောင်နေလိုက်တာအစင်းရူပါရုံတတ်တတ်တာဖြစ်တယ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးငါဥစ္စာလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါအတ္တလည်းမဟုတ်ဘူးဖြစ်ပြီးပြတ်တတ်တဲ့မမြဲသောတရားသာဖြစ်တယ်အဲ့လိုဆင်ခြင်ပေးရဒါမြတ်စွာဘုရားပေးတဲ့နေ့အစင်းရူပါယုံနဲ့ပတ်သက်ရင်အဲ့လိုဆင်ခြင်ရမယ်အကျင့်ကျင့်ပွားရမယ်ထက်ခါထက်ခါပွားရမယ်နာယူဝက်လောက်ပွားတနာယူလောက်ပွားသူ့ကိုမြင်နေရတဲ့နေရာကနေအော်တကယ်တော့ငါနဲ့လည်းဘာမှလည်းမဆိုင်ပါလားအစင်းရူပါယုံတတ်တတ်ဖြစ်တယ်အဲ့အိမ်မှာတက်ခါတက်ခါပွားလိုက်ရင်တကယ်ရုပ်ပဲမြင်တော့တယ်ပုံကိုယ်ဆွဲတတ္တဝါဆွဲမရှိတော့အေးချမ်းသွားတယ်ဒါအေးချင်တဲ့သူကဒီအတိုင်းနှလုံးသွင်းရတယ်နှလုံးသွင်းလို့မရပါဘူးဗျာဒီအတိုင်းပဲမြင်ပါတယ်ဆိုတော့ဒါဆိုရင်တော့ကဲမဲ့သူမရှိတော့ဒီလိုပဲပြောရဒါဆိုရင်တော့ကဲမဲ့သူမရှိတော့အဲ့တော့မုန်းတဲ့သူနဲ့ပတ်သက်ရင်လည်းဒီအတိုင်းပဲမုန်းမနေတော့ပဲနဲ့အစင်းရူပါရုံတတ်တတ်တာဖြစ်တယ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးငါဥစ္စာလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါအတ္တလည်းမဟုတ်ဘူးဖြစ်ပြီးရင်ပြတ်တတ်တဲ့မမြဲသောတရားသာဖြစ်တယ်လို့ဆင်ခြင်ရထက်ခါထက်ခါဆင်ခြင်သူ့ကိုမြင်တိုင်းမြင်တိုင်းမြင်တိုင်းအချိန်ပေါင်းများစွာဆင်ခြင်ရလေစက္ကမလဆင်ခြင်ပလိုက်သူ့ကိုပုဂ္ဂိုလ်တတ္တဝါလို့မမြင်တော့ဘဲနဲ့အစင်းရူပါယုံသာဖြစ်တယ်လို့မြင်သွားတဲ့အချိန်ခုနမုန်းနေတဲ့စိတ်ပျောက်သွားရဲ့အတန်ကြားရင်လည်းဒီတိုင်းပဲကိုတားချစ်လွန်တဲ့သူရဲ့အတန်ဒီအတန်ကိုကြားပြီးတော့ဖြစ်လာမဲ့တဏှာရာဂတွေပြင်းထန်မဲ့ဆွဲလန်းမှုတွေမဖြစ်အောင်လို့ဒီအတန်ဟာပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးတတ္ထာယုံယုတ်တရားသာဖြစ်တယ်ငါဥစ္စာလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါအတ္တလည်းမဟုတ်ဘူးငါနဲ့ပါမှမဆိုင်ဘူးအဲ့အတန်ကဖြစ်ပြီးရင်ပြတ်တက်တဲ့အမြဲတော်တရားသာဖြစ်တယ်ဆင်ခြင်လိုက်တယ်အဲ့တော့ तू ဘလို့စကားတွေပဲပြောပြောအဲ့စကားတွေနဲ့ပတ်သက်လို့မခံစားတော့ဘူးစကားဆိုတာနှုတ်ထဲရှိတဲ့အချိန်ပြောလို့ရတာယင်လည်းလာခြင်းမှလာတာအဲ့တော့ကိုမခံစားရတော့ဘူးပေါ့ तू ပြောချင်တဲ့လောက်ပြောပြောတဲ့စကားတွေမယုံတော့ဘူးအဲ့တော့အကျိုးအကြောင်းစီလျော်တဲ့ကိစ္စတွေကိုသာစင်ကျင်သုံးသပ်ပြီးလက်ခံဖို့ပဲရှိတော့တယ်ပြောသမျှအကုန်အကန့်လို့ယုံနေစရာမလိုတော့ဘူးအဲ့လိုစင်ကျင်လိုက်ရင်အသံဆိုတာဖြစ်ပြီးပြတ်တက်တဲ့မမြဲသောတရားတတ်တတ်ဖြစ်တယ်လို့ဆင်ခြင်လိုက်တာနဲ့ဒီအတန်နဲ့ပတ်သက်လို့ခံစားချက်မပြင်းထန်တော့ဘူး။အော်မုန်းတဲ့သူကပြောတဲ့စကားမုန်းတဲ့သူကပြောတဲ့စကားအတန်လည်းဒီတိုင်းပဲ။ဘလောက်ပဲကိုယ့်ကိုမကောင်းကြောင်းနေပြောပြောကြမ်းကြမ်းတန်းတန်းကိုယ့်ကိုပြောနေပါစေ။အတန်ကိုဒီအတန်ဟာတတ်တာယုံယုတ်တရားသာဖြစ်တယ်။ဖြစ်ပြီးပြတ်တက်တဲ့မမြဲသောတရားသာဖြစ်တယ်။ငါဥစားလည်းမဟုတ်ဘူး။အားလည်းမဟုတ်ဘူးအားတားလည်းမဟုတ်ဘူးဖြစ်ပြီးပြတ်တက်သောအမြဲသောတရားသာဖြစ်တယ်လို့ထက်ခါထက်ခါဆင်ခြင်ပေးရတယ်အဲ့တော့အချိန်မောင်းများစွာဆင်ခြင်လိုက်တဲ့အခါမှာမုန်းစိတ်မရှိတော့ဘူးမုန်းတဲ့သူလို့လည်းမမြင်တော့ဘူးယုတ်တရားသက်သက်ပဲအဲ့တော့နောက်တစ်မျိုးအားဖြင့်ဆိုရင်သူဟာဓာလေးပါနဲ့ဖွဲ့စည်းထားသောဆံပင်၊မွေညင်း၊ခြေသည်၊လက်သည်၊သွားအရေတူအရေပန်းစတဲ့ပထဝီဓာတ်တွေပဲသူမှရှိတာပြောင်းလဲဖောက်ပြန်တက်ပြီးတော့မမြဲတဲ့ပထဝီတက်ယုတ်တရားပဲရှိတဲ့အရာပါလားမြင်လိုက်တယ်အဲ့လိုဆင်ခြင်လိုက်တာနဲ့တအားစွဲလန်းတာတွေပျောက်သွားမယ်တဲကျေတလိပ်ပြီးသွေးချွေးဒါတွေပဲရှိတဲ့အာဘောထက်အဆူကြီးပါလားအဲ့ဒီမှာစွဲလန်းမှုတွေရပ်သွားရောအပေါ်ဆန်တက်တဲ့လေအောက်ဆုံဆင်းတဲ့လေစတဲ့လေတွေနဲ့ပဲတိဆောက်ထားတဲ့အရာကြီးပါလားစွမ်းနမှုတွေကုံသွားရောအပူအေးဆိုတဲ့တေဇောတက်နဲ့ပဲဖွဲ့စည်းထားတဲ့အရာကြီးပါလားအမှန်တော့တလေးပါအဆူကြီးပဲငါဥစားလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါအတ္တလည်းမဟုတ်ဘူးဖြစ်ပြီးပြတ်တက်တဲ့မမြဲသောတရားသာဖြစ်တယ်လို့ဆင်ခြင်လိုက်တော့စွမ်းနမှုပြတ်သွားရောမုန်းတဲ့သူပေါ်မှာလည်းဒီအတိုင်းပဲတလေးပါပဲဆင်ခြင်ပလိုက်တာအဲ့တော့စိတ်သက်သာသွားတယ်အခုဆင်ခြင်ရင်အခုအေးသွားတယ်အဲ့တော့ကိုဆင်ခြင်ပေးတဲ့သူကတော့မရဘူးစင်ကြလို့မရအောင်မုန်းနေစေပဲချစ်နေစေပဲ
ေးဒီနေရာမှာကိုကိုကိုကဲနိုင်လားကိုနှလုံးသွင်းပဲကိုနှလုံးသွင်းမပြင်းသမျှကာလပတ်လုံးဒီလိုမစင်ကြင်သမျှကာလပတ်လုံးတစ်သလုံးလောင်နိုင်မယ်အဲလောင်ရုံနေမဟုတ်ဘူးဒီဘဝမှာလောင်တာကဟိုဘက်ထိပါဆက်ပြီးတော့လောင်နိုင်မယ်အဲ့တော့ကိုဘဝကူးတောင်မှာကောင်းမှာမဟုတ်ဘူးအချစ်ကြီးအမုန်းကြီးနဲ့အစွဲကြီးပြီးတော့သိရနိုင်မယ်အဲ့လိုမသိချင်လို့ရှိရင်စောစောစီစီအစွဲတွေချွတ်ချင်တယ်ဆိုရင်ဒီလိုရှုပလိုက်ရတယ်လို့ပြောတာရှုနိုင်တဲ့သူအကျိုးရှိပါလိမ့်မယ်အဲ့တော့အချစ်ကြီးချင်းအမုန်းကြီးချင်းတို့ဟာကိုယ့်ကိုဘာအကျိုးမှမပေးပါဘူးကိုယ့်ကိုဆင်းရဲတွင်တဲ့ကိုသာဆွဲချသွားတတ်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒီချစ်ချင်းမုန်းချင်းဆိုတဲ့တန်ရောစဉ်တရားတွေကင်းပြီးတော့တမာတမကြကြယထာဘုဒ္ဓကြကြမြင်နိုင်ပြီးအစွမ်းနှစ်ဖက်လွတ်စွာဖြင့်ငင်ကမြတွေ့ကမြကြုံကမြသဘောနဲ့နေနိုင်၍အေးအောင်နေနိုင်ကြပါစေလို့ဆုတောင်းပေးပါရစေ။အားလုံးတရားနာသူအပေါင်းသူတော်ကောင်းတို့ကိုစိနေပြချမ်းမှချမ်းသာကြပြီးတော့ယထာဘုဒ္ဓကြကြတရားသဘောတွေကိုဆင်ခြင်နိုင်ကြပြီးချစ်ချင်းတွေမုန်းခြင်းတွေကင်းစင်သောမြတ်တာစိတ်ဖြင့်သာနေနိုင်၍အမြဲအေးချမ်းနိုင်သူတွေဖြစ်ပါစေ။အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။